တခါတော့ကတမာတော်ဆိုတဲ့ရွာလေးတစ်ရွာမှာအများသူငါနဲ့မတူလူစင်မမိလူမပီသားတဲ့ဒုက္ခိတနှစ်ယောက်ရှိခဲ့ပါတယ်။သူတို့နှစ်ယောက်ဟာဆွေမျိုးသားချင်းမတော်ဆက်ကြပေမဲ့ရွာထဲကလူတွေကတော့သူတို့ကိုဒုက္ခိတညီနောင်လို့ခေါ်ဝေါ်ခဲ့ကြပါတယ်။ကိုလည်းရင်ကချိုရင်းနဲ့ပြင်မိဘမရှိတကောင်ကျွတ်စားရမဲ့တောက်ရမဲ့ပေးဆုပ်ဆုပ်လူဒန်းစားတွေမို့တရွာလုံးကနှိမ်ချဆက်ဆံလေးရှိပါတယ်။ဒါ့အပြင်မျက်စိမမြင်တဲ့ဖိုးမောင်ကိုရေခတ်ထင်းခုတ်စားတဲ့အလုပ်တွေကိုတနေ့ကုန်မယမနာခိုင်းစေခဲ့ပြီးခြေထောက်မတန်တဲ့ဖိုးထောင်ကိုလည်းနွားလဲမောင်ကူလီထန်းစားတဲ့လုပ်တွေကိုမညံမတာခိုင်းစေခဲ့ကြပါတယ်။ဒါပေမဲ့သူတို့နှစ်ယောက်ကတော့ဘွားကိုရှုံးမပေးခဲ့ကြပဲ။ကျုံလာသမျှလောကရန်တွေကိုရေဆိုင်ဖြည့်ရှင်းခဲ့ကြပါတယ်။ဒါပေမဲ့လှုပ်ရှင်တရေကြီးကတော့သူတို့ကိုကျွန်းသားသားဆက်ဆံတတ်ပြီးတာမန်လူတွေတောင်မှမလုံနိုင်တဲ့အလုပ်တွေကိုတနေ့တပိုးကြီးခိုင်းစေခဲ့ပါတယ်။ယခုခါမှလည်းကိုလက်အင်ကမတော်ဆန်းတဲ့ဖိုးမောင်တယောက်တစ်ဖက်ရွာကတရေကြီးရဲ့မိတ်ဆွေဦးကျော်ရင်းတို့အိမ်ကိုကွန်ပစ္စည်းပို့ရမှာဖြစ်ပြီးအဆိုပါအိမ်ကိုရောက်ရင်လည်းဖင်တီယိုတွန်းပြီးတိတ်ပြီးတိတ်ချရမှာဖြစ်ပါတယ်။ဟဲ့နော်မြန်သွားပါဟာငါ့ကိုနောက်ကျနေပြစ်ပေးနေပါအောင်မယ်ဒီနွားတွေကတော့ကွာပိကက်ကက်နဲ့အဲ့လိုဆင်းရဲဒုက္ခတွေကိုမခံစားနိုင်တော့တဲ့အဆုံးမှာတော့ဖိုးထောင်နဲ့ဖုံးမောင်တို့ဟာရွာကနေထွက်ပြေးဖို့တိုင်ပင်ကြပါတော့တယ်ကိုကြီးဖိုးထောင်ကြီးကျွန်တော်ဒီရွာမှာမနေချင်တော့ဘူးဗျကျွန်တော်တို့ကိုတထဲကြီးကကျွန်းလိုပဲဆက်ဆံကြတာဗျာတနေ့ကမနာတန်းခိုင်းနေပြီးရင်သူတို့စိတ်ထဲမှာမကျင်တဲ့လည်းရိုက်တယ်စားစရာကြပြန်တော့လေသူတို့အိမ်ကခွေးကြေးတာကမှကျွန်တော်တို့ထက်တန်သေးတယ်ဒီရွာလုံးကလည်းကျွန်တော်တို့ကိုမကောင်းပါဘူးဗျာအများနဲ့နှိမ်ချင်ကြတယ်ကျွန်တော်တို့ဒီရွာကနေထွက်ပြေးကြရအောင်ဟုတ်တယ်ငါလည်းဒီရွာမှာမနေချင်တော့ဘူးတာမန်လူကောင်းနေတာမှမလုံနိုင်တဲ့အလုပ်တွေကိုငါတို့ရဲဆက်ဆက်ခိုင်းနေကွာငါတို့ကလုံသမားတွေမဟုတ်ဘူးကျွန်းနေကွာတထေးကြီးကနှိမ့်ဆက်သလိုရွာကလည်းကိုချင်းစာတရားမရှိဘူးဒါနဲ့မင်းကဘလို့ထွက်ပြေးမှလဲငါတို့နှစ်ယောက်ကကိုယ့်ကိုယ်တော့မနှဲပါကွာဒီရွာကနေထွက်ပြေးဖို့ဆိုတာကဖြစ်နိုင်ပါမလားငါကမျက်စိမမြင်ဘူးမင်းကကြခြေထောက်မတန်ပြန်ဘူးဘလို့ထွက်ပြေးကြမှာလဲဟာဒါကတော့ဗျာကျွန်တော်စူးစမ်းကြည့်ရမှာပေါ့ကျွန်တော်ကတော့ဒီရွာမှာပဲနေပြီးကျုံတယောက်လိုမနေချင်တော့ဘူးဗျို့ကိုဟာကိုမတန်ဆွမ်းတာကမတန်ဆွမ်းတာပဲသူများနေတော့မခံနိုင်ဘူးမျက်စိမှာလှေတွေအများကြီးဒီတိုင်းထားတာကိုတွေ့ရတယ်ကျွန်တော်တို့အဲ့ဒီလှေနဲ့ထွက်ပြေးကြတာပေါ့လိုက်မယ်မလားကိုဖုံးမောင်အေးပါဖိုးထောင်ရငါလည်းဒီရွာမှာမနေချင်တော့ပါဘူးကွာငါတို့တနေ့တစ်ချိန်မှာခြေချနေထိုင်ကြတာပေါ့ဒီနေ့ညပဲငါတို့ထွက်ပြေးကြမယ်လေအဲ့ဒီနေ့ညမှာတော့ဖိုးထောင်နဲ့ဖုံးမောင်တို့ဟာထွက်ပြေးဖို့စီစဉ်ခဲ့ကြပြီးရွာပြင်ကိုထွက်လာခဲ့ကြပါတယ်ကိုကြီးဖုံးမောင်ကြီးမြစ်စိတ်ကိုသွားကြမယ်ကျွန်တော်တို့ညာတွင်းချင်းထပ်မှဖြစ်မယ်နော်ဒီလုံးနဲ့သူတို့နှစ်ယောက်ကမြစ်စိတ်ကိုအမြန်ဆုံးရောက်အောင်ပြေးခဲ့ကြပါတယ်ညသကောင်ရံချိန်လောက်ရောက်မှတော့သူတို့ဟာစိတ်ကန်းကိုရောက်ခဲ့ကြပြီးလှေပေါ်ကိုတက်ခါအမြန်ဆုံးထွက်ပြေးကြပါတော့တယ်အဲဒီနောက်မှာတော့ခြေထောက်မတန်တဲ့ဖိုးထောင်ကလှေဦးမှာထိုင်ပြီးဖိုးမောင်ကတော့လှေပယ်ပိုင်းမှာထိုင်ကအားသွန်ကိုဆိုင်ဗျိုင်းလူလှော်ခဲ့ကြပါတယ်ဒါပေမဲ့လှေဦးမှာထိုင်နေတဲ့ဖိုးထောင်ဟာလှေမလှော်တတ်တယ်လို့ဖိုးမောင်ကလည်းမျက်စိမမြင်ရတာကြောင့်လှေကြီးဟာလှော်သလောက်မရောက်ခဲ့ပဲဗျံပရာဖြစ်သွားခဲ့ပါတယ်ရွာကနေအမြန်ဆုံးထွက်ခွာနိုင်အောင်အားသွန်ခွန်ဆိုင်လှော်ခဲ့ကြပေမဲ့သူတို့ဟာစိတ်ကန်းသားမှတင်တဝဲလဲလဲဖြစ်နေခဲ့တာပါကိုကြီးဖုံးမောင်ကြီးမြန်လောဗျမဟုတ်ရင်ကျွန်တော်တို့ပြန်ပြီးဖမ်းခံနေရလိမ့်မယ်မကြခင်ရွာတရားကိုရောက်တော့မှာပါအားစိုက်ထောင်းကိုဖုံးမောင်ကြီးအေးပါငါလည်းလုံနေပါတယ်ဟာဒါနဲ့ငါတို့ရောက်တော့မှာမလားဒီလိုနဲ့သူတို့ဟာညာလုံးပေါက်လုံနေခဲ့ကြပြီမယ်တယောက်နဲ့တယောက်အတိုင်းဖောက်မညီကြတာကြောင့်လူရခီးကိုမြောက်ဖယ်ဖြစ်နေခဲ့ကြပါတယ်ဟုတ်ပြီလှော်ထားကိုဖုံးမောင်ကြီးကြက်တွန်တန်ကြတယ်လှော်ထားပြိုးလှော်ထားကျွန်တော်ရွာတရားကိုရောက်ပြီထင်တယ်ဗျနောက်ဆုံးတော့ကျွန်တော်လွတ်မြောက်ပြီဟုတ်လို့လားညီလေးယာကိုကြီးကတော့ရွာကကြက်တွန်တန်ပဲထင်နေတာဒီလိုနဲ့သူတို့နှစ်ယောက်ဟာခီးဝေးကြီးရောက်နေကြပြီထင်တယ်ဗျိုင်းလူအားဆိုင်လှော်ခဲ့ကြပြီမယ်လှေကြီးကတော့ဆိုပါနေရမှာဝိုင်းကြီးပတ်ဒူဝေဖြစ်နေခဲ့တာပါအဲဒီနောက်မှာတော့သူတို့ကညာလုံးပေါက်မနာတိုင်းလှော်လာခဲ့ရာနောက်ဆုံးမှာတော့မနက်မိုးတောက်ရံကိုရောက်လာခဲ့ပါပြီအဲ့ဒီချိန်မှာတော့ဖုံးမောင်ကိုလိုက်ရှာနေတဲ့တထေးကြီးဟာမြစ်စိတ်ကိုရောက်လာခဲ့ပါတယ်ဒီလိုနဲ့တထေးကြီးဟာထွက်ပြေးဖို့ကြိုးစားနေတဲ့သူတို့နှစ်ယောက်ကိုမြင်တဲ့အခါဒုက္ခိတကောင်တွေဆိုပြီးလှောင်ရည်နေခဲ့ပါတယ်ဟာဒီဒုက္ခိတကောင်တွေကတော့ကွာထွက်ပြေးတာတော့မှအသုံးကမကြောက်ဟေးကောင်တွေဘာလို့နေကြတာလဲမင်းတို့ခုချက်ချင်းပြန်တက်လာခဲ့နော်မင်းတို့ထွက်ပြေးဖို့မကြိုးစားနဲ့တထေးကြီးအတန်ကိုကြားလိုက်ရတဲ့အခါမှာသူတို့နှစ်ယောက်ဟာရွာမှာပဲရှိသေးတာကိုတီးသွားခဲ့ကြပါတော့တယ်ဟုတ်ကဲ့တထေးကြီးကျွန်တော်ခုပဲတက်ခဲ့ပါမယ်ဗျမင်းတို့ကဒုက္ခိတကောင်တွေလူစင်မမီပါဘူးကွာနောက်ကထွက်ပြေးဖို့မကြိုးစားနဲ့နောက်တစ်ခါဆိုငါမင်းတို့ပြစ်ပေးတော့မှာနော်မင်းတို့ထွက်ပြေးလဲငါလက်ကနေမလွတ်ပါဘူးကွာမင်းတို့ကလူစင်မမီတာဟုတ်ကဲ့တထေးကြီးကျွန်တော်တို့ခုတက်ခဲ့ပါမယ်ဟေးကောင်ဖိုးထောင်မင်းပြောတော့ရွာတရားကိုရောက်တော့မယ်ဆိုခုဘလို့ပြရတာလဲမသိပါဘူးဗျာကျွန်တော်ကရွာကနေထွက်လာပြီးမှတ်နေတာကျွန်တော်လည်းရေလန်းကနေတစ်ခါမှမသွားဘူးတော့ဒုက္ခရောက်တာပေါ့ဗျာတထေးကြီးကသူတို့နှစ်ယောက်ထွက်ပြေးဖို့ကြံစီနေတာကိုသိခဲ့ပေမဲ့
ဒုက္ခိတနှစ်ယောက်ရဲ့ခြေအနေနဲ့ဝေးဝေးလံလံမပြေးနိုင်ဘူးဆိုတာကိုသိနေတာကြောင့်အပြင်မပေးတော့ပဲအသားတကြီးအိမ်ကိုပြန်ခေါ်လာခဲ့ပါတယ်အဲဒီနောက်မှာတော့သူတို့ဟာတထေးကြီးရဲ့ဖိနှိပ်ခြင်းကိုခံခဲ့ရပြီးအရင်ကလိုကြုံသားသားဘဝကိုပြန်ရောက်သွားခဲ့ကြပါတော့တယ်မဖြစ်တော့ဘူးအခုမှရေခက်ပြီးတာကိုကွာငါ့ကိုဘဲစာကျွေးခိုင်းပြန်ပြီစိတ်ညစ်ပါတယ်ငါတို့ထွက်ပြေးလို့ကလည်းမရအောင်ဘယ်လိုလုပ်ရမှန်းကိုမသိတော့ပါဘူးကွာစိတ်ညစ်လိုက်တာကွာငါတို့တရားများခိုင်းနေလားမသိဘူးဒီတိုင်းဆိုမဖြစ်တော့ဘူးမဖြစ်တဲ့နေ့တော့ထွက်ပြေးမှဖြစ်တော့မယ်ငါကိုကြီးဖုံးမောင်နဲ့တိုင်ပင်မှဖြစ်မယ်ဒီလိုနဲ့တရက်မှာတော့ဖုံးမောင်ဟာဒုတိယကျရင်ထွက်ပြေးဖို့ကိုကြီးဖုံးမောင်နဲ့တိုင်ပင်ပြန်ပါတယ်ဒီတစ်ခါမှတော့ဖုံးမောင်တယောက်ပထမတစ်ခါလို့ပြန်ပြီးတော့ဖမ်းခံရမှာကိုကြောက်နေတာကြောင့်ဘူးခါအောင်ညှင်းဆန်နေခဲ့တာပါအဲဒါကြောင့်လုံရက်ကန်ရက်ရှိတဲ့ဖုံးမောင်ကပဲအကိုကြီးဖြစ်သူနားဝင်အောင်ပြောပြရပါတော့တယ်အကိုကြီးဘာမှမကြောက်ပါနဲ့ဗျာကျွန်တော်တို့မတန်ဆွမ်းဖြစ်တာကသူများနှိမ့်ဆက်ခံရဖို့မဟုတ်ဘူးကျွန်တော်တို့လည်းလူသားတွေပဲလေလူသားတယောက်လို့တော့ခွင့်ရရှိတာပဲဒီခွင့်ရကိုကျွန်တော်တို့ကိုယ်တိုင်ဖန်တီးကြမယ်ကိုယ်တိုင်လုံးမရမယ်ကိုကြီးကြောက်မနေစမ်းပါနဲ့ဗျာကျွန်တော်တို့ရအောင်ထွက်ပြေးကြတာပေါ့ဟာညီလေးရပထမတစ်ခါလို့ပြန်ပြီးငါတို့တော့မလွယ်ဘူးနော်နောက်ပြီးတော့ငါမျက်စိမမြင်ဘူးမင်းကခြေထောက်မတန်ဘူးငါတို့ဘယ်လိုထွက်ပြေးကြမှာလဲပထမတစ်ခါတော့မလွတ်ဘူးကွာဘယ်လိုမှဖြစ်နိုင်မှာဘူးဟာရပါတယ်ကိုကြီးဟာကျွန်တော်တို့ရေလန်းကသွားမရတော့လေကုန်းလန်းကလေခြေထွက်ပြေးကြတာပေါ့ကိုကြီးကသွားနိုင်လာနိုင်တယ်ကျွန်တော်ကမျက်စိမြင်တယ်ဒါဆိုဆင်းပြေးပြီလေကျွန်တော်တို့စစ်စစ်လုံးလုံးနဲ့လုပ်ရင်ရပါတယ်ဟေးဟုတ်လားဒါဆိုမင်းကဘယ်လိုလုပ်မှာလဲကုန်းလန်းကဆိုရင်ငါတို့လိုက်ဖမ်းကြမှာနော်ဟုတ်မှလည်းလှုပ်ဆမ်းပါကွာတော်ကြမိသွားမှဖြစ်မလွယ်ဘူးဒီလိုကိုကြီးကလမ်းလျှောက်နိုင်တော့ကျွန်တော်ကိုထမ်းပြီးတော့ခေါ်သွားကျွန်တော်ကမျက်စိမြင်ရတော့ဘယ်လန်းကနေဘယ်လိုသွားဘယ်လိုလုပ်ရမယ်ဆိုတာကိုညွှန်ပေးမယ်စိတ်ချစမ်းမကိုကြီးဟာဒီနေ့ညတထဲကြီးအိတ်နေတော့မှကျွန်တော်ထွက်ပြေးကြမယ်အဲ့ဒီချိန်ကတင့်တော်ဆုံးပဲအဲ့ဒီနေ့ညသခေါင်ရံချိန်မှာတော့ဖုံးမောင်နဲ့ဖိုးထောင်တို့ဟာစုံနေကြနေရကိုရောက်လာခဲ့ကြပြီးထွက်ပြေးဖို့စတင်ကြပါတော့တယ်အဲ့ဒီနောက်မှာတော့ဖုံးမောင်ဟာဖိုးထောင်ကိုကြောပေါ်မှာတင်ပြီးရွာပြင်ကိုထွက်လာခဲ့ပါတယ်ကိုကြီးဖိုးထောင်ကြီးဆက်သွားဗျလမ်းမှာတားဆီးနေရှင်ပြောပြမယ်မကြခင်တော့တဲ့ကိုရောက်တော့မှာပါတတိလေးပါလေးလည်းထောင်းနောက်နေ့တရက်မှာတော့တထေးကြီးဟာဖုံးမောင်တို့နှစ်ယောက်ကိုမတွေ့တာကြောင့်ထွက်ပြေးသွားကြပြီဆိုတာကိုသိသွားခဲ့ပါတယ်ဒါပေမဲ့တထေးကြီးဟာဒုက္ခိတတွေအနေနဲ့ဝေးဝေးလံလံကိုမသွားနိုင်ပဲအနေနဲ့တွေ့ပြီးအိမ်ကိုပြန်လာခဲ့မယ်လို့ထင်နေခဲ့တာပါဒီကောင်တွေထွက်ပြေးသွားကြပြန်ပြီကွာထားလိုက်ပါတော့လေတယောက်ကမျက်စိမမြင်ဘူးနောက်ထပ်တယောက်ကခြေထောက်မတန်ဘူးသူတို့ဘယ်ကိုမှဝေးဝေးလံလံသွားနိုင်မှာမလို့လဲအချိန်တိုင်းပြန်လာကြမှာပဲကိုလောလောဆယ်ခိုင်းရရှိတဲ့အလုပ်တွေကိုဟိုကောင်အောင်မောင်းကိုခေါ်ခိုင်းလိုက်တော့မယ်ဒီကောင်တွေကတော့ညနေပြန်လာမှတွေ့ကြသေးတာပေါ့ကွာဒါပေမဲ့ဖိုးထောင်နဲ့ဖုံးမောင်တို့ကတော့ညွန်ကြားသူကညွန်ကြားလမ်းလျှောက်သူကလမ်းလျှောက်နဲ့တယောက်နဲ့တယောက်တိုင်ဖောက်ညီညီထွက်ပြေးလာခဲ့ကြရာနောက်ဆုံးမှာတော့သူတို့ရွာလေးနဲ့ဝေးရာကိုရောက်လာခဲ့ပါတယ်ရပြီဒီလမ်းတိုင်းသာဆောက်သားကိုဖုံးမောင်ရေးလမ်းကြီးကဖြောင်းဖြူလို့မကြခင်ရွာတရားကိုရောက်တော့မယ်ထင်တယ်ခဏကြာမှတော့သူတို့ဟာတောင်ကုန်းပေါ်မှာတည်ထားတယ်ရွာလေးတရားကိုရောက်လာခဲ့ပါတယ်အဆိုပါရွာလေးမှာတော့ခြေတန်းရှိအိမ်သေးသေးလေးတွေနဲ့နေထိုင်ကြတာဖြစ်ပြီးတရွာလုံးက6ကပ်တိတ်ဆိတ်နေခဲ့တာပါဒီလိုနဲ့သူတို့ဟာရွာဝင်လမ်းတိုင်းလျှောက်လာခဲ့ကြပြီးရွာရဲ့ခြေတွေကိုဆက်စုနေခဲ့ကြပါတယ်ကိုဖုံးမောင်ရေးကျွန်တော်တို့ရွာလေးတရားကိုရောက်ပြီဗျဒါပေမဲ့လမ်းပေါ်မှာဘယ်လူမှမတွေ့ရဘူးဘာတမ်းမှလည်းမကြားရဘူးဗျာကဲပါဘာဖြစ်လေကျွန်တော်သွားကြည့်မှရမယ်မလားဒီလမ်းတိုင်းသာလျှောက်သွားလိုက်ဗျာဘယ်ကုန်းမှမကွေးနဲ့အေးဟုတ်ပါပြီကွာငါတို့ညာလုံးပေါက်လျှောက်လာတာရွာတွေးလို့တော်ပါသေးတယ်ကွာဒါနဲ့နေတာကတော့ဟုတ်ပါပြီကျွန်တော်တို့ရွာနဲ့လည်းတော်တော်လေးကိုဝေးပါတယ်ဒါပေမဲ့ကျွန်တော်တို့မှလောက်ကင်စားတာဖို့ဘာရှိလို့လဲကျွန်တော်တို့ကိုဒုက္ခိတတွေဆိုပြီးတော့နှိမ်နေကြပါဦးမယ်ဗျဟာညီလေးကလည်းလောက်တန်ဖြစ်ပါတယ်ကွာအဲ့ဒီရွာကထုံကျစ်တို့နွားတို့အဲ့ဓာတွေကိုခိုးရမယ်ဒါဆိုရင်ငါတို့လောက်ကင်စားတော့လို့ရပြီအဲ့မှာပဲအစင်ပြေအောင်နေကြမယ်စိတ်ချစမ်းပါကွာငါတို့အနေခံဘွားတော့မရောက်တော့ပါဘူးဟာသားလေးရေဘယ်ကုန်းမှမသွားပါနဲ့ဆိုတော်ကြသားမိနေဦးမယ်တကယ်တော့အဆိုပါရွာလေးထဲမှာကြားကြီးတကောင်တောင်းကျမ်းနေတာကြောင့်တရွာလုံးကပြင်ကိုမထွက်ရခဲ့ကြပဲကိုယ့်အိမ်ထဲမှာကိုကုတ်လေးနေကြရတာဖြစ်ပါတယ်အမကြီးဘာတွေမြက်ပြခတ်နေရတာလဲဗျရွာမှာဘာတွေဖြစ်နေရတာလဲကြားကြောက်လို့ပါရှင်ကြားကြောက်လို့ပါကျမတို့သွားပြီနော်အဲ့ဒီရွာလေးမှာတော့ကြားကြီးတကောင်ဟာမကြာခဏဆိုလို့နွားတွေကိုဝင်ဆွဲလေရှိတာပါတကယ်လို့နွားမတွေ့ဘူးဆိုရင်ရွာတွေကလူတွေကိုစားတောက်တတ်တာကြောင့်တရွာလုံးဟာပြင်ကိုမထွက်ရဲပဲဖြစ်နေခဲ့ကြတာပါကောင်းလိုက်တာကွာဒီရွာရှိနေတာငါ့အတွက်ကောင်းတာပဲဒီရွာရှိနေဆိုရင်ငါ့အတွက်အစာမရှားဘူးတော်ထဲမှာဆိုသားကောင်ကရှားနေရအောင်မယ်အခုဆိုတရွာလုံးကငါ့ကိုကြောက်နေကြပြီသူတို့ခြံထဲကနွားတွေကိုဘလို့ဝင်ဆွဲရနေပြီအခုဒီနွားခြံထဲမှာတရေတမောအိပ်ပြီးညနေကျမှငါ့အတွက်နားတကောင်ကိုဆွဲပြီးတော်တွေကိုပြန်တော့မယ်ဖုံးမောင်နဲ့ဖိုးထောင်တို့ကတော့ရွာရဲ့အကြောင်းကိုခါခါနာနာမသိခဲ့ကြပဲလူလစ်တာနဲ့နွားခိုးဖို့ကြံစီကြပါတော့တယ်။အိုကြီးကြီးဒီဘက်ကလူတွေကထိုးတော့ထူးဆန်းနေဗျ။အိမ်မြင်ကိုလည်းမထွက်ကြအောင်။ရွာလည်းလမ်းသာပြောတယ်လူတယောက်မှလည်းမရှိဘူး။တ
ခုခုတော့တခုခုပဲဗျဟာဟဲ့ကောင်ဖိုးထောင်ရသူတို့ဟာသူတို့အပြင်ကိုထွက်တာမထွက်တာအကြောင်းမဟုတ်ဘူးသူတို့အပြင်မထွက်တာပို့ပြီးတော့မကောင်းဘူးလားငါတို့ခိုးရတာကပို့ပြီးတော့လွတ်လပ်တယ်လေမဟုတ်ရင်ငါတို့ကိုလိုက်ဖမ်းနေကြပါအောင်မယ်ကွာခုကငါတို့ကြိုက်သလိုခိုးသူတို့မသိတော့ဘူးလေအဲ့နောက်မှာတော့မျက်စိမမြင်ရတဲ့ဖုံးမောင်ဟာနွားချန်သားကိုရောက်လာခဲ့ပြီးနှစ်ဖူးပြပြဦးကြုံငယ်အမြင့်ရှည်လျာနွားကောင်သားဆိုတဲ့အတိုင်းနွားကောင်နောက်တန်းကိုရွေးချယ်ခဲ့ပါတယ်ဒါပေမဲ့ကြားရှိမောက်ရလဲဆိုတဲ့အတိုင်းရွှင်နဲ့ကြားကြီးကိုသွားပြီးတော့စမ်းမိပါတယ်ဒီလိုနဲ့အိတ်နေတဲ့ကြားကြီးကလန်နိုးလာခဲ့ပြီးရုတ်တဲ့ရောက်လာတဲ့ဖုံးမောင်ကိုထိတ်လန့်နေခဲ့ပါတယ်အမလေးဗျာဒီလူစားငါ့ကိုလာစမ်းနေပါလားသူ့မျက်လုံးတွေကိုကြည့်ရတာလဲကြောက်လန့်ကိုမရှိဘူးသူ့မှာဘာလန်းနဲ့တွေများရှိနေလို့ပါလေဟာဒီနွားကပြောင်ချောနေတာပဲငါဒီလိုနွားမျိုးကိုခုမှပဲတွေးဘူးတော့တယ်အာကားမုံတံမုံမဲဟာတော်တော်ခိုင်းကောင်းမဲ့နွားကြီးပါကွာညီလေးဖိုးထောင်ငါတို့ဒီနွားကိုရအောင်ခိုးရမယ်မြန်လို့ဟာဒီနွားကမိမေကြီးတော့ပိုင်းတာမဟုတ်ဘူးကိုကြီးရေမဟုတ်ဘူးအဲ့ဒါကြားကြီးဒီကောင်တော်တော်လေးရှိတာပဲကွာငါ့ကိုခုချက်ချင်းနှစ်ဖားချိုးပေးစမ်းအဲ့ရောပါတခါတည်းပေးဟဲ့စကားများမနေနဲ့အဲ့နောက်မှာတော့ဖိုးထောင်တယောက်ပြောမရတော့တဲ့အစုံကျိုးတစ်ချောင်းကိုပြစ်ပေးလိုက်ပါတယ်ဒီလိုနဲ့ရက်ဆက်မှုပေါင်းတရဖူစောင်းထားတဲ့ကြားကြီးလေဖုံးမော်ရဲ့လက်ထဲမှာတော့အိမ်မွေးကြောင်တဖြစ်ခဲ့ရပြီးဇော်ချွေးတွေပြန်နေခဲ့ပါတယ်အမလေးဗျာငါကြားကြီးလေဒီလူလုံးမှာနှစ်ဖားချိုးထိုးခံရတော့မယ်စိတ်ညစ်လိုက်တာကွာဘလို့လူမကိုမသိဘူးငါလှုပ်ရင်လည်းငါ့ကိုဘာလုပ်မှမသိဘူးဘုရားသခင်ကဲတော်မူပါအဲဒီနောက်မှာတော့ဖုံးမောင်နှစ်ဖားချိုးထိုးလိုက်ချိန်မှာပဲကြားကြီးကလန့်ပြီးတော့ထွက်ပြေးသွားပါတယ်ဟာငါတို့နွားကတော်တော်တန်းတာပဲဟာနှစ်ဖားချိုးတောင်ထိုးလို့မရဘူးအတင်းယုံတာပဲကွာကြောက်လုံးလို့တန်တိတ်နေတဲ့ကြားကြီးလေအဲ့နဲ့ထိုးခံလိုက်ရတဲ့အတွက်လွန်နာချင်းစွာအော်ဟင်ရင်ထွက်ပြေးသွားပါတော့တယ်ဟာနွားလေးကတော်တော်တန်မာတာပဲကွာနွားအတန်ကတခြားနွားတွေနဲ့တော့မတူနှမျောစရာပဲကွာဖုံးမောင်တယောက်ကြားမမြင်ဘူးတာကြောင့်အသက်တန်လိုက်ဖမ်းဖို့စူးစမ်းနေခဲ့ပြီးနွားမဟုတ်ကြောင်းကိုဖိုးထောင်ကသတိပေးရပါတော့တယ်ဟာကိုကြီးအဲ့ဒါကြားနွားမဟုတ်ဘူးလူတွေကိုကိုက်သက်စားတဲ့ကြားကြားနွားကြီးကွာတော်တော်တန်တဲ့နွားပဲနှမျောလိုက်တာဒီလိုနဲ့သူတို့ကအဆိုပါရွာလေးကနေထွက်လာခဲ့ကြပြီးမိုင်ပေါင်းများစွာခီးနေလာခဲ့ပါတယ်ဖုံးမောင်တယောက်ကတော့နွားကြီးကိုနှမျောလိုက်တာဆိုပြီးတလန်းလုံးရေရွတ်နေပါတော့တယ်သူတို့ဟာတော်လန်လေးတိုင်းလျှောက်လာခဲ့ကြပြီးလက်ကူးလက်တနေရာမှာတော့လေကလေးတစ်ကောင်ကိုတွေးခဲ့ပါတယ်ကိုကြီးလက်တွေ့ရဲဗျလိတ်အေးဒါဆိုလဲဖမ်းခဲ့လေကွာငါမင်းကိုချပေးမယ်အဲဒီနောက်မှာတော့ငြိမ်မနေနိုင်တဲ့ဖုံးမောင်ဟာလက်ကလေးကိုသူ့ကားမှာချိန်ဆွဲလာခဲ့ပါတယ်ခဏကြာမှတော့သူတို့ဟာဇေယျလေးတစ်ခုကိုရောက်လာခဲ့ကြပြီးဇေယျထဲမှာတော့ထမင်းအိုချင်းတော်စားတဲ့ဟင်းချက်စာပစ္စည်းတွေရှိနေခဲ့တာပါကိုကြီးရေဖုံးမဇေယျထဲမှာထမင်းအိုရပစ္စည်းရောတွေ့တယ်ဗျကျွန်တော်သွားဦးကြမလားအေးဒါဆိုသွားဦးလိုက်လေကွာငါတို့အတွက်လူရမရပေါ့ဟုတ်ပြီကိုကြီးရေဒါဆိုကျွန်တော်အဲ့ဒီဇေယျကိုရအောင်ပို့ပေးအေးပါမင်းကငါ့ကိုသွားမယ်ပဲပြောပြအဲ့ညကိုသွားပြီးပစ္စည်းတွေကုန်ယူလာခဲ့ကြမယ်အဲ့ဒီနောက်မှာတော့သူတို့ဟာဇေယျစီကိုရောက်လာခဲ့ကြပြီးပိုင်ရှင်မလာသေးခင်မှာပဲပစ္စည်းတွေကိုအကုန်သမားဖို့လုပ်ခဲ့ကြပါတယ်ဒီလိုနဲ့လက်ကမြင့်နဲ့ဒုက္ခိတညီနောင်ဟာတဲလဲစာထမင်းအိုးနဲ့တူစကားကြိုးစားတဲ့ပစ္စည်းတွေအကုန်လုံးကိုယူလာခဲ့ကြပြီးပိုင်ရှင်ပြန်မြောက်သေးခင်မှာပဲထွက်ပြေးကြပါတော့တယ်ကိုကြီးရေမြန်လေးလို့ဗျပိုင်ရှင်လည်းကျွန်တော်တို့ရိုက်နေပါဦးမယ်ဒီလိုနဲ့သူတို့ဟာ3ရက်နဲ့3ညခီးစားခဲ့ကြပြီးတောထဲတောင်ထဲကိုရောက်လာခဲ့ကြပါတယ်ကိုကြီးဖုံးမောင်ကြီးအဖိုးရှိကသစ်ပင်ပေါ်မှာပြတ်ဖို့သမားဗျသူကြီးရတာပြားကြီးတွေအများကြီးရပြီထင်တယ်ကျွန်တော်တို့သူ့စီကိုသွားပြီးပြားကြီးလေးနဲလောက်တောင်းရအောင်ကျွန်တော်တို့ကန်ကောင်းတာပေါ့ဗျာပြားကြီးလေးနဲလောက်တောက်ပြီးခီးစားကြတာပေါ့ဒါပေမဲ့ပြားဖို့သမားကတော့စောကျဲပြောနေတဲ့ဒုက္ခိတနှကောင်ကြည့်ပြီးမျက်စိထဲမှာကန့်လန့်ဖြစ်နေခဲ့တာပါငုံးမသားနှကောင်တော်တော်လုံးသူတို့အဖေပိုင်းတာကြလို့အားကျဲနဲ့တယောက်ကိုတယောက်ထမ်းလာတာကလည်းဖေးနဲ့သားကြနေတာပဲကြည့်လို့ကိုမရဘူးကွာငါပြားကြီးကိုမြလက်ကားလိုချင်နေသေးတယ်ကိုကြီးရေရှေ့ကိုနဲလေးထပ်သွားနောက်9လမ်းလောက်နေရောက်ပြီဆက်သွားအိုးရောင်းရင်ပြားဖို့ရတာအဆင်ပြေလားဗျကျွန်တော်တို့ကိုပြားကြီးလေးနဲ့တော့ပေးသနာပါအောင်ဟမ်ဒီကောင်တွေကမြသူများခက်ရခက်စိတ်လှုပ်ထားတဲ့ပြားကြီးကိုလက်ကားလိုချင်နေကြတာကိုယ်တိုင်ကြဘာလို့မှမရှိဘူးသူများစီကဟာကြလိုချင်တယ်ငါကတော့ငါပြားကြီးကိုမပေးနိုင်ဘူးငါမှချွေးလုံးကြအောင်စူးစမ်းပန်းစားလှုပ်လာရတာဒီကောင်တွေကမပေးဘူးဟမ်တွေးကြသေးတာပေါ့ကွာသူများပစ္စည်းကိုချောင်းလိုချင်တဲ့ကောင်တွေဟုတ်ပြီရောင်းရင်တော့ပြားကြီးလေးနည်းနည်းတော့ပေးမယ်လေခဏဆောင်တော့ကျွန်တော်ဘောကနေချပေးလိုက်မယ်အဲဒီနောက်မှာတော့ပြားဖို့သမားဟာဝါကြီးတောင်ထဲမှာမစင်နေထည့်ပြီးကျုံးနဲ့ဆဲကအောက်ကိုချပေးလိုက်ပါတယ်ဒုက္ခိတညီနောင်ကတော့ဝါကြီးတောင်ထဲမှာပြားကြီးတွေလိုထင်နေခဲ့ကြတာပါကျေးဇူးတင်ပါတယ်ပြားဖို့သမားကြီးရေအလောက်ကိုင်းနေဆင်ပြေပါစေဒီလိုနဲ့သူတို့ဟာပြားဖို့သမားကိုနှုတ်ဆက်ပြီးခီးဆက်လာခဲ့ကြပါတယ်
ဝါကြီးတောက်ထဲကအနံ့တွေကထောင်းထောင်းထအောင်နန်းစုံနေခဲ့ပေမဲ့သူတို့ဟာပတ်ဝန်းကျင်ကြောင့်လို့သာထင်နေခဲ့ကြတာပါဒါပေမဲ့အချိန်ကြာမြင့်စွာလမ်းလျှောက်နေခဲ့ပေမဲ့နန်းစိုးကြီးကမပြောက်တာကြောင့်ဝါကြီးတောက်ထဲကမှန်တတိထားမိလာခဲ့ကြပါတယ်ဟေးကောင်ဖိုးတော်ငါတို့ဒီလောက်အကြာကြီးခီးဆက်လာတာတော့မှနန်းစိုးကြီးကမပြောက်သေးဘူးကွာငါတော့ဝါကြီးတောက်ထဲကထင်တာပဲဟာရှေ့ကျရင်ငါတို့ဖွင့်ကြည့်ရအောင်ပြားကြီးဟုတ်မဟုတ်မင်းတခြားကြည့်ပေါ့ကွာအဲဒီနောက်မှာတော့သူတို့ဟာတပ်ပင်တပင်အောက်မှာဝင်လာလိုက်ကြပြီးပြားဖို့သမားပေးတဲ့ဝါကြီးတောက်ကိုဖွင့်ကြည့်လိုက်ပါတော့တယ်အဲ့ဒီခါမှပြားကြီးတွေမဟုတ်ပဲရင်တဝဲဝဲနဲ့တထောင်းထောင်းထအောင်နန်းစောနေတဲ့မစင်တွေဖြစ်နေခဲ့တာပါတော်တော်မိုက်ရိုင်းတဲ့ကောင်မလားကွာငါတို့ဒုက္ခိတတွေဆိုပြီးမစင်တွေထဲပေးလိုက်တာဖြစ်ရမယ်ငါတို့မသိပါဘူးဆိုပြီးတော့ညာလိုက်တာကွာမပေးရှင်လည်းနေပေါ့ဒီလိုမျိုးတော့မယုံမှသင့်ပါဘူးယုံလိုက်တာငိုးမသားပြားတို့ခံရပြီးသေပါစီဗျာကိုကြီးဖုံးမောင်ကြီးမြန်မြန်သာလွှင့်ပြလိုက်စမ်းပါဗိုက်စာနေတဲ့ဟာတော့ဘယ်ပြောက်သွားမှမသိဘူးအဲဒီနောက်မှာတော့သူတို့ကဝါကြီးတောက်ကိုလွှင့်ပြလိုက်ပြီးခရီးတစ်ထောင်နာကခိုးလာတဲ့ထမင်းတွေကိုစားသုံးခဲ့ကြပါတယ်ကိုကြီးရေစားပြားပြားကြီးမြန်မှာတော့ခိုးလာတဲ့ထမင်းပဲစားရတော့မှာကျွန်တော်ကတော့မကျင်တတ်ဘူးအေးဟုတ်တယ်စားရရှိတာမြန်မြန်စားပြီးရင်ငါတို့အဲ့ဒီကောင်လက်စားပြန်ချကြမယ်ဒီလိုနဲ့သူတို့ကပြဖို့သမားစီကိုပြန်လာခဲ့ကြပြီးလက်စားချေဖို့လိုက်ရှာခဲ့ကြပါတယ်ဒါပေမဲ့တောထဲမှာမျက်စိနဲ့လမ်းမသွားခဲ့ပြီးရောက်ပြီးသားနေရာကိုပဲတဝက်လဲလဲပြန်အောင်နေခဲ့ပါတယ်ဟေးကောင်ဖိုးတော်ငါကတော့ဒီနေရာကြီးပဲပြန်အောင်နေသလိုပဲဟာမင်းကသေးသေးချာလေးလှုပ်ဆမ်းပါသုံးခေါက်ရှိပြီဒီနေရာကြီးပဲငါတို့ထွက်လို့ရအောင်ကြံစမ်းပါဟုတ်တယ်ကိုကြီးရေစောစောကလည်းဒီတက်တော့ငှက်ကြီးပဲအခုလည်းဒီတက်တော့ငှက်ပဲကျွန်တော်ကတော့တောချောင်းနေပြီထင်တယ်ဗျလူတွေကမှအုံနာကျိုးကမှဆိုဗျာတော့ကလာပြီးတော့ချောင်းနေသေးတယ်နေပါအောင်ကျွန်တော်ဒီတော့တဲ့ကနေထွက်လို့ရအောင်ကြံပါအောင်မယ်အဲဒီနောက်မှာတော့သူတို့ဟာတာဝဲထီဆိုတဲ့တိုင်းပြည်ကြီးကိုရောက်လာခဲ့ကြပါတယ်အဆိုပါတိုင်းပြည်ကြီးမှာတော့တာနောရက်ခနော်ဝင်ဘလူးတွေတောင်းကျမ်းနေခဲ့တာဖြစ်ပါတယ်အဲဒါကြောင့်နေ့စဉ်နေ့တိုင်းလူတယောက်ဆက်သားခဲ့ရပြီးယခုကမှတော့ဘုရင်ကြီးဟာသူ့ရဲ့သမီးတော်လေးကိုဆက်သားခဲ့ပါတယ်တိုင်းသူပြည်သားတွေအားလုံးဘေးကင်းစေဖို့အတွက်ဘုရင်ကြီးဟာသမီးတော်တွေကိုတယောက်ပြီးတယောက်ဆက်သားနေခဲ့ရတာဖြစ်ပါတယ်ဆက်သားခင်ရတဲ့မင်းသမီးတွေကိုအဆိုပါအိမ်တော်ကိုပို့ဆောင်ရတာဖြစ်ပါတယ်အစေခံတွေနဲ့အတူလက်ဝဲရနတာစုံစုံလျင်ထားပေးရပြီးနမင်းနဲ့တဖွဲတလေးတစားဆက်ဆံခဲ့ရတာပါအဲဒီနောက်မှာတော့ဘူးမမသိကိုမမသိမြင်မြင်သမျှဆက်စုတတ်တဲ့ဒုက္ခိတနှစ်ယောက်ကတော့အိမ်တော်ဘော်ကိုတက်လာခဲ့ကြပါတယ်တကယ်တော့သူတို့ဟာတိုင်းပြည်ဝင်ကဇရက်ကြီးတစ်ခုလိုထင်နေခဲ့ကြတာပါကိုကြီးရေဇရက်ကလည်းကြီးကြီးပဲဗျဒီတိုင်းပြည်ကတော်တော်ချမ်းသာတဲ့ပုံပဲဇရက်တောင်မှာအကောင်းစားကြီးစောက်ထားတာအခန်းကြီးကလည်းကျဲကြီးပဲဟုတ်မအမျိုးသမီးတယောက်အိုးမိန်းကလေးမင်းကဘာဖြစ်လို့ဒီထဲမှာနေရတာလဲလာပါထွက်ခဲ့စမ်းပါအဲ့ဒီကကျဉ်းကျပ်ပါတယ်ကွကျမထွက်လို့မရလို့ပါရှင်ကျမတို့တိုင်းပြည်တွေကပြည်သူပြည်သားတွေဘေးရန်နဲ့ကင်းရှင်းအောင်ကျမကဒီထဲမှာပဲနေရမယ်အသင်တို့လည်းထွက်သွားကြပါတော့ဒါကဘလူးတွေကိုအစာကျွေးတဲ့နေရာကျမကမကြခင်မှာပဲဘလူးစားခင်ရတော့မှာပါကျမကိုဘလူးတွေစီမှာဆက်စားထားတာရှင်တို့သွားကြပါမဟုတ်ရှင်တို့ပါဘလူးစားမိနေဦးမယ်ကျမတို့တိုင်းပြည်ထဲမှာဘလူးတွေတောင်းကျနေတာရှင်မင်းသမီးလေးရဲ့စကားကိုကြားတဲ့အခါမှာတော့ဒုက္ခိတညီနောင်ဟာစိတ်မကောင်းဖြစ်သွားခဲ့ပါတယ်ဖိုးထောင်တယောက်ကြောက်တူးတွေတုံနေခဲ့ပြီးအမြန်ဆုံးထွက်သွားဖို့ပြင်ဆင်နေခဲ့ပေမဲ့မျက်စိမမြင်ရတဲ့ဖိုးမောင်ကတော့မင်းသမီးလေးကိုကယ်တင်ဖို့ဆုံးဖြတ်လိုက်ပါတယ်။အိုးမင်းသမီးလေးစိတ်မပူပါနဲ့ကျွန်တော်ခမရကိုကယ်တင်ပါပါဒီနေ့ညမင်းကိုလွတ်စေရမယ်လို့ဂရီပေးတယ်ငါတို့ယုံမှာအဲ့ဒီဘလူးကြီးကိုကြောက်စရာမလိုငါတို့ကိုစားစရာနဲ့ဓာတ်တက်လက်ပဲရှာပေးငါတို့အပြက်ရှင်းပေးမယ်ဟုတ်ပါပြီရှင်ကျမရအောင်လုပ်ပေးပါမယ်ဒါပေမဲ့ရှင်တို့လိုခန္ဓာကိုယ်ချွင်းတဲ့သူတွေကဘာတတ်နိုင်မှာမို့လို့လဲဘယ်လိုလုပ်မှလဲအဲ့ဒီဘလူးကြီးကိုတာမန်လူတွေတော့မရှင်းနိုင်ဘူးဟုတ်မှလည်းလုပ်ပါတော့ရပါတယ်မင်းသမီးလေးငါ့ကိုစိတ်ချပါဒီလိုနဲ့မျက်စိမမြင်ရတဲ့ဖုံးမောင်ဟာမင်းသမီးလေးကိုကယ်တင်ပေးမယ်လို့ဂရီပေးခဲ့ပြီးဘလူးကြီးကိုရင်ဆိုင်ဖို့စတင်ပါတော့တယ်အဲဒီနောက်မှာတော့မင်းသမီးလေးဟာစားကောင်းတောက်ဖွဲ့တွေနဲ့တူဓာကောင်းတက်လက်ကိုပါယူလာစေခဲ့ပါတယ်ညီလေးဖိုးထောင်ငါတို့ထမင်းမစားရတာကြာပြီအခုစားကောင်းတောက်ဖွဲ့တွေကိုအားရပါရစားညီလေးညကြရင်ဘလူးကြီးကိုရင်ဆိုင်ရအောင်မယ်အဲ့ဒီကိစ္စကိုကိုကြီးကိုယ်တိုင်ဖြေရှင်းပါမယ်အဲဒီနောက်မှာတော့သူတို့ဟာမင်းသမီးလေးပေးတယ်စားကောင်းတောက်ဖွဲ့တွေကိုအားရပါရစားတောက်ခဲ့ကြပါတယ်မျက်စိမမြင်ရတဲ့ဖုံးမောင်ကအေးအေးဆေးဆေးစားဝင်ခဲ့ပေမဲ့ဖိုးထောင်တယောက်ကတော့ညရောက်လာရင်းဆိုတဲ့အတွေးတွေဝင်နေခဲ့ပါတယ်အဲဒီနောက်မှာတော့ဖုံးမောင်တယောက်ဘလူးကြီးကိုရင်ဆိုင်ဖို့ပြင်ဆင်ပါတော့တယ်ဒီလိုနဲ့ညနေမှောင်စာပြိုးချိန်မှာတော့လေပြင်းနဲ့တိုက်ခတ်လာခဲ့ပြီးဟိန်းသာဟောက်တန်နေတဲ့အတူဘလူးကြီးရောက်လာခဲ့ပါတယ်ဘလူးကြီးကတာမန်လူ၃ဟောက်စာရှိပြီးအစောတွေကတဖွေးဖွေးနဲ့မျက်လုံးပြူးပြူးကြီးဖြစ်ပါတယ်နောက်ဆုံးမှာတော့ဘလူးကြီးရဲ့ခြေသံဟာတဖြည်းဖြည်းနဲ့နီးလာခဲ့ပြီးမြေကြီးတွေပါတုန်ခါသွားခဲ့ကငလင်လှုပ်သလိုဖြစ်နေခဲ့ပါတယ်အိမ်တော်ထဲမှာတော့ဖိုးထောင်တယောက်ကြောက်တူးတွေတုံနေခဲ့ပြီးဂျောင်လေးတစ်ချောင်မှာပုံအောင်နေခဲ့ပါတယ်ဟာကြောက်စရာကြီးဗျာအိမ်ကြီးပါတုန်ခါနေတာပဲကြောက်စရာကြီးအတန်ကြီးကလည်းနှက်နေတာပဲဒီလိုနဲ့ဘလူးကြီးကမင်းသမီးလေးကိုစားဖို့ကြံစီနေတော့မှပဲဖိုးမောင်ကိုတွေ့သွားခဲ့ပါတယ်ဖိုးမောင်တယောက်ကတော့မျက်စိနှကွင်းလေးမရတာကြောင့်
အတန်ကြားရဘက်ကိုသာရှာနေခဲ့ပါတယ်ဟေးကောင်လေးမင်းကဘာလာလောက်တာလဲသေချင်းလို့လားအောင်မဘလူးစုပ်ကမြန်မင်းရဲ့လိုရဲတွေကိုသိမခံနိုင်တော့လို့ဆုံးမပေးတော့မလို့ကွာမင်းလိုဘလူးစုပ်ကမြန်ရာဆဆကွာအောင်မဲမင်းလိုကောင်ကမြန်စောက်ကြီးစောက်ကျင်နေမင်းကတအားတတိတွေကောင်းနေတယ်ပေါ့လေမင်းရဲ့အသေးကဘလောက်ထိကြီးလဲကြည့်ရသေးတာပေါ့ကွာဟာဖိုးထောင်ဟေးကောင်ငါတို့ယူလာတဲ့သကောကိုပြပေးစမ်းပါမြန်လေးအဲ့နောက်မှာတော့ဖိုးထောင်ဟာသကောကိုပြပေးလိုက်ပါတယ်ရော့ဒီမှာငါအသက်မင်းတခြားကြည့်မင်းမျက်လုံးတွေကောင်းသေးတယ်မလားဒီလိုနဲ့ဘလူးကြီးကဖုံးမောင်ပြပေးလိုက်တဲ့စကားကြီးကိုအမှန်တကယ်အသက်ထင်သွားခဲ့ပါတယ်အဲဒါကြောင့်ဘလူးကြီးဟာသကောကြီးကိုကောက်ကင်ကြည့်လိုက်ရင်ဖုံးမောင်ကိုရှိန်သွားပါတော့တယ်ဟာဒီကောင်အသက်ဟာငါကောင်းတော့တောင်မကောက်ဘူးဒီကောင်ကပေါ့ခေတော့မဟုတ်ဘူးငါသေချာသတိထားမှရမယ်ဟဲ့ကောင်မင်းအသက်ကကြီးလားကွာဒါနဲ့မင်းကောင်းကအတန်ဘလောက်ထိကြီးလဲငါကောင်းကအတန်ကတော့အခုမင်းခန္ဓာကိုယ်လောက်ကြီးတယ်ကွာငါ့ကိုမင်းတန်ပြသမ်းပါအဲ့ဒီနောက်မှာတော့ဖုံးမောင်ဟာလမ်းကယူလာတဲ့လက်ကြီးကိုပြပေးဖို့တီတိုပြောလိုက်ပါတယ်အဲ့ဒါကြောင့်ဖိုးတော်ဟာလက်ကြီးကိုကြောက်နဲ့ပြပေးလိုက်ပါတယ်ဟေ့ကောင်ဘလူးကြီးရော့သေချာကြီးအဲ့ဒါငါကောင်းပါအတန်ပဲမင်းသေချာကြီးအဲ့ဒီနောက်မှာတော့ဘလူးကြီးဟာဖုံးမောင်ပြပေးလိုက်တဲ့လက်ကြီးကိုအမှန်တကယ်ခေါင်းပေါ်အတန်ထင်သွားခဲ့ပါတယ်အဲ့ဒါကြောင့်ဘလူးကြီးဟာဖုံးမောင်ကိုအစောတက်ဝိဇ္ဇာတော်ဘာလို့ထင်သွားခဲ့ပါတယ်ဟာဒီကောင်တန်းကလည်းကြီးပါလားဟာငါကောင်းမော်အတန်းတော့သူ့လောက်မရှိဘူးငါထင်ဒီကောင်ကလူမဟုတ်တော့ဘူးအစွမ်းရှိတဲ့ဝိဇ္ဇာတော်ဘာပဲဖြစ်ရမယ်ငါသေးချောင်နောက်ထပ်တစ်ခုစမ်းကြည့်ရမယ်ဟေးကောင်မင်းရဲ့ခြေစလုံးမွေးကရောဘယ်လောက်ထိရှိလဲငါ့ကိုပြစမ်းပါဟေးကောင်ငါ့ကိုကြိုးပြပေးစမ်းပါမြန်လေးလုံးတော့အဲ့ဒီနောက်မှာတော့ဖုံးမောင်ဟာကြိုးတစ်ချောင်းပြပေးလိုက်ပြီးဘလူးကြီးကိုမန်ပါနဲ့ဖျက်ချောက်လိုက်ပါတယ်ဟေးကောင်ဘလူးစုပ်ဒီမှာငါခြေစလုံးမွေးဟိုဟာတောင်းတီဟာတောင်းနဲ့ငါစိတ်မရှိတော့ဘူးနော်ငါစိတ်ကိုသိတယ်မလားငါထင်တာသေချာသွားပြီဒီကောင်ခြေစလုံးမွေးတွေကလည်းရှေးကြီးပဲမဖြစ်တော့ဘူးငါမြန်ပြေးမှဖြစ်မယ်မဟုတ်ရင်ဒီဝိဇ္ဇာရဲ့လက်ထဲမှာသေကုန်လိမ့်မယ်ဒီလိုနဲ့ဘလူးကြီးကဖုံးမောင်ဖျက်ချောက်လိုက်တာကိုအမှန်တကယ်ထင်သွားခဲ့ပြီးဖနှောက်နဲ့တင်မှာတသားတည်းကြောက်ထွက်ပြေးသွားပါတော့တယ်ပြေးမှဖြစ်မယ်ဟေးပြေးမှဖြစ်မယ်ဝိဇ္ဇာကြီးလိုက်ငါဒုက္ခရောက်နေဦးမယ်တော်ပြီနောက်ခါဒီကိုဘယ်တော့မှထမ်းမလာတော့ဘူးငါဘာသာငါတော်ထဲမှာစာရှာတာကမှဘေးကင်းဦးမယ်အဲ့နောက်မှာတော့ဖုံးမောင်ဟာဘလူးကြီးထွက်သွားတဲ့အကြောင်းမင်းသမီးလေးကိုအတီးပေးခဲ့ပါတယ်မင်းသမီးလေးထားပါအောင်ဘလူးကြီးကတော့ထွက်ပြေးသွားပြီနောက်ထပ်ဘလူးတွေကလာအောင်မလားဟုတ်လားရှင်ကတော်တော်ဆွမ်းတာပဲဘလူးကြီးကိုဘလို့မြအနိုင်ယူလိုက်တာလဲရှင်ကျမကတော့ကြောက်နေတာနောက်ထပ်ဘလူးမကြီးတကောင်လာအောင်ပဲအဲ့ဒီဘလူးမကြီးကိုသာအနိုင်ယူနိုင်ကျမတို့တော့ဘေးကင်းပြီဒီလုံးနဲ့သူတို့နှစ်ယောက်စကားပြောနေကြချိန်မှာပဲဘလူးမကြီးဟာအာမှန်ပြည့်နေရောက်လာခဲ့ပါတယ်ဘလူးမကြီးဟာဘလူးကြီးလောက်ခန္ဓာကိုယ်မကြီးမားပေမဲ့လာရောက်တဲ့ပုံစံကတော့ဘလူးကြီးတဲ့နှစ်ဆလောက်ကိုမြန်နေခဲ့တာပါသူ့ရဲ့လက်ထဲမှာလည်းတင်းပုတ်ကြီးတစ်ခုကိုကင်ထားခဲ့ပြီးချစ်တလန်းတိုင်းကဘာမြေကြီးဟာတုန်ခါသွားတတ်ပါတယ်မျက်နှာသွင်းမြင်ကလည်းကြောက်စရာကောင်းနေပြီးဘလူးကြီးလိုမျိုးဖျက်ချောက်လို့ရမယ်အနေထားမရှိတာကြောင့်ဖုံးမောင်တယောက်ခတ်တွေ့နေခဲ့ပါပြီငါတို့ဒီတစ်ခါတော့ကိုယ်တိုင်ထွက်ပြီးတော့ချားရတော့မယ်ထင်တယ်ငါတို့ဓာတ်ပစ်ပေးစမ်းပါမြန်ပေးဟာမင်းအမေကလာနေပြီကြိုင်ငါတို့စားသွားလိမ့်ဦးမယ်ဘလို့လူလည်းမသိပါဘူးကွာသူ့တဲ့ဆက်စားလောက်ကြီးတဲ့အကောင်ကြီးကိုထွက်မြန်ချအောင်မလို့လားကြောက်လည်းမကြောက်ဘူးဒီလိုနဲ့ဖုံးမောင်ဟာဘလူးမကြီးကိုရင်ဆိုင်ဖို့လက်ထဲမှာဓာတ်ကိုကြစ်ပါအောင်စုပ်ကင်ထားပြီးအိမ်ထဲကစောင့်နေခဲ့ပါတယ်အပြင်ကဘလူးမကြီးရဲ့ခြေလမ်းတွေကြောင့်အိမ်တော်တစ်ခုလုံးဟာရိမ့်ထုံးနေခဲ့တာပါအဲ့နောက်မှာတော့ဘလူးမကြီးဟာပြင်းထဲပေါက်နားမှာဘွားခနဲ့ပေါ်လာခဲ့ပြီးဖုံးမောင်ကိုဒေါသရည်နဲ့စကြည့်နေခဲ့ပါတယ်ဟာနင်းကလူစွာလာလို့ရဲတယ်ပေါ့လေနင်းကိုရပါငါစပြစ်မယ်ဒါပေမဲ့ဖုံးမောင်တယောက်မျက်စိမမြင်ရတာကြောင့်ဘလူးမကြီးကိုထိတ်လန့်နေမဲ့စားအတန်ကြားရဘက်ကိုဓာတ်နဲ့တစ်ချက်တည်းထိုးထည့်လိုက်ပါတယ်ဘလူးမကြီးရဲ့သွေးတွေကဖျောက်ထွက်လာခဲ့ပြီးဖုံးမောင်ရဲ့လက်တစ်ချောင်းလုံးဟာလည်းသွေးတွေပေးကျန်နေခဲ့ပါတယ်ဟာခုတ်တော့ခုတ်လိုက်ပြီးသေသွားပြီလားမသိဘူးညီလေးဖိုးထောင်ရဲ့ဘလို့လဲဟာတကယ်တော့ဘလူးမကြီးကဖုံးမောင်ရဲ့အဘဘာဓာတ်ခုတ်ချက်ကြောင့်ခေါင်းမှာပြတ်ထွက်သွားခဲ့ပြီးအသက်သေဆုံးသွားခဲ့ပါတယ်ဟုတ်တယ်ကိုကြီးရေသေသွားပြီဗျတော်သေးတာပေါ့ဗျာနောက်ဆုံးမှာတော့ဘလူးတွေလက်ကနေကယ်တင်ပေးခဲ့တဲ့ဖုံးမောင်တို့ကိုမင်းသမီးလေးကရှင်ငွေတွေအများကြီးပေးလိုက်ပါတယ်ဒီမှာပါကျမကိုကယ်တင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်တို့လောက်ကင်စားသားရအောင်ရတနာတွေအများကြီးထည့်ပေးလိုက်ပါတယ်ရပါတယ်မင်းသမီးလေးကျေးဇူးတင်ပါတယ်ဗျာအဲ့နောက်မှာတော့သူတို့ကရတနာအိတ်ကိုယူလာခဲ့ကြပြီးဝေစုခွဲဖို့လုပ်ခဲ့ကြပါတယ်ညီလေးရေရှေ့ကြရင်ပြောအောင်ကွာအဲ့ဒီမှာငါတို့ဝေစုခွဲကြမယ်တယောက်နဲ့တယောက်ညီမျှမျှလေးပေါ့ကွာဟုတ်ပြီကိုကြီးရေနောက်3လဆိုရောက်ပြီအကြံရက်လိုက်တော့ဒီလိုနဲ့သူတို့ကတစ်ပင်တစ်ပင်အောက်မှာထိုင်ကရလာတဲ့ရတနာတွေကိုဝေစုခွဲခဲ့ကြပါတယ်ကိုကြီးရေကျွန်တော်တို့ဝေစုတွေခွဲပြီးပြီကျွန်တော်ညီမျှမျှခွဲထားပေးတယ်နော်တကယ်တော့ဖိုးတောင်ခွဲလိုက်တဲ့ဝေစုဟာ10ပုံတစ်ပုံသာရှိနေခဲ့ပြီး
မျက်စိမမြင်ရတဲ့ဖိုးမောင်ကိုလှည့်စားခဲ့ပါတယ်ဒါပေမဲ့ဖိုးမောင်တယောက်ကလည်းမျက်စိမမြင်ခဲ့ရပေမဲ့ဖိုးထောင်ညစ်နေမှန်ကိုတန်းပြီးတော့သိနေခဲ့တာပါမဟုတ်သေးဘူးညီလေးမင်းဟာကညစ်လာပါလားကွာညီလူညီမလေးလှုပ်လေကွာအခုတော့မင်းကညစ်လုံးတယ်ဒါညီလူညီပြပဲကိုကြီးကဘာလဲခမရပို့ပြီးတော့လိုချင်လို့လားအကြီးဖြစ်ပြီးတော့ဗျာတမတမရှိလှုပ်ဆမ်းပါဒီလိုနဲ့သူတို့နှစ်ယောက်ဟာပြောရင်းနဲ့စကားများလာကြပါတော့တယ်ဖိုးမောင်ကလည်းမကျင်တဲ့တာကြောင့်ရွှေတွေများကြီးကိုပြန်ယူခဲ့ပါတယ်ကိုကြီးခမရအဲ့လိုတော့မညစ်နဲ့လေဗျာခမရကအများကြီးယူတော့ကျွန်တော်လည်းဘယ်ကျင်နဲ့ပါမလဲငါကဘာညစ်လို့လဲမင်းကအရင်စိုက်ယူတာလေကွာဒီဝေစုကတရားမျှတအောင်လုပ်ပေးထားတာကိုဝေစုကိုယူပြီးပြန်လိုက်တော့ကိုဖိုးမောင်ခမရလူညစ်ပတ်ကြီးပဲလူညစ်ပတ်ကြီးပြောလူညစ်ပတ်ကြီးဒီလိုနဲ့သူတို့ဟာဝေစုပြန်လူကြရင်တယောက်နဲ့တယောက်ဒေါသတွေထွက်ကရန်ဖြစ်ကြပါတော့တယ်နောက်ဆုံးမှတော့ဝေစုလူကြရင်တစ်ပင်အောက်မှာပဲတွေ့သက်ခဲ့ကြပါတယ်တယောက်နဲ့တယောက်ထိုးကြကြကြနဲ့ရန်ဖြစ်နေတော့မှပဲအပင်မောကအသီးတွေကျိုးကျလာခဲ့ပြီးမျက်စိမမြင်ရတဲ့ဖိုးမောင်ဟာမျက်စိပြန်မြင်လာခဲ့ရသလိုဖိုးထောင်တယောက်ကလည်းခြေထောက်တန်လာခဲ့ပါတယ်ကိုကြီးရေကျွန်တော်တို့ရန်ဖြစ်တာကောင်းသွားပြီဗျဟာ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 ဟုတ်တယ်ဟဲ့ငါလည်းမျက်စိမြင်လာပြီကျွန်တော်တို့ညီလူညီပြခွဲဝေပြီးဒီတိုင်းပြည်မှာပဲတူတူနေထိုင်ကြတာပေါ့ဗျာနန်းတော်ကြီးထဲမှာတော့မင်းသမီးလေးဟာဖခင်ဖြစ်သူဘုရင်ကြီးကိုကြောင်းစုံပြောပြခဲ့ပါတယ်သမီးတော်လေးရဲ့ပြောပြချက်အရဒုက္ခိတညီနောင်ကိုတည်သွားခဲ့ပြီးဘုရင်ကြီးကသမီးတော်လေးကိုကယ်တင်ခဲ့တဲ့ဖိုးမောင်နဲ့လက်ထပ်ပေးဖို့စီစဉ်ခဲ့ပါတယ်အဲဒီနောက်မှာတော့ဘုရင်ကြီးကရဲမက်တွေကိုခေါ်ပြီးဖိုးမောင်ကိုတိုင်းပြည်ထဲမှာရှာဖွေဖို့ခိုင်းစေခဲ့ပါတယ်ငါသမီးတော်ပြောတဲ့ဖိုးထောင်ကိုတိုင်းပြည်ထဲမှာအများဆုံးရှာဖွေခဲ့တတိုင်းပြည်လုံးကိုမောင်းခတ်ပြီးတော့ကျင်းညာစီဗျာမှန်လားပါရှင်မင်းကြီးအမိန်တော်မြတ်တိုင်းမှာအဲဒီနောက်မှာတော့ရဲမက်တွေဟာတိုင်းပြည်နဲ့လှည့်လည်ပြီးဖိုးမောင်ကိုရှာဖွေခဲ့ကြပါတယ်နောက်ဆုံးမှာတော့သူတို့ဟာဖိုးမောင်တို့နေထိုင်ရာဒေသကိုရောက်လာခဲ့ပြီးဘုရင်ကြီးရဲ့အမိန့်တော်ကိုမောင်းခတ်ကျင်းညာခဲ့ပါတယ်တိုင်းသူပြည်သားလူများပေါင်းတို့အရှင်ဘုရင်မင်းမြတ်ကြီးကအမိန့်တော်ရှိလိုက်သည်မှာမျက်မမြင်ဖြစ်တဲ့ကိုဖိုးမောင်အားသူကောင်းပြုလိုက်တယ်ခုချက်ချင်းပဲကိုဖိုးမောင်စစ်တီတော်တွေနဲ့တူမြန်ဆုံးနန်းတော်ကိုလိုက်လာခဲ့ပါဒီလိုနဲ့ဖိုးမောင်ဟာရှေ့ကိုထွက်လာခဲ့ပြီးအကြောင်းစုံကိုပြောပြခဲ့ပါတယ်ကျွန်တော်ကဖိုးမောင်မှာမင်းသမီးလေးကိုဘလူးတွေလက်ထက်ကဲခဲ့တာကျွန်တော်ပါကျွန်တော်မျက်လုံးကပြန်ကောင်းလာတာပါဒီလိုနဲ့ဖုံးမောင်နဲ့ဖိုးထောင်တို့နှစ်ယောက်လုံးဟာနန်းတော်တွေကိုရောက်လာခဲ့ကြပြီးဘုရင်ကြီးတက်မှာခါစားဝင်ခဲ့ကြပါတယ်ဘာလို့မင်းမျက်လုံးကပြန်ကောင်းလာတာလဲမောင်ဖိုးထောင်ကြီးငါ့ကိုပြပြစမ်းပါဖုံးမောင်ဟာမင်းသမီးလေးကိုကယ်တင်ခဲ့တဲ့အကြောင်းနဲ့မျက်စိပြန်မြင်လာခဲ့တဲ့အကြောင်းတွေကိုပြည့်စုံရှောက်တင်လိုက်ပါတယ်နောက်ဆုံးမှာတော့ဘုရင်ကြီးကလည်းဖုံးမောင်ကိုသမီးတော်ဖြစ်သူနဲ့လက်ထပ်ပေးခဲ့ပြီးသူကိုယ်တိုင်ကတော့တောထွက်သွားခဲ့ပါတယ်သမီးတော်အဖေတောထွက်တော့မယ်အခုလိုသမီးတော်လေးကိုကယ်ခဲ့တဲ့သူနဲ့လက်ထပ်ပေးခဲ့ရတဲ့အတွက်ဝမ်းသာပါတယ်သူကသမီးတော်ကိုအသက်နဲ့ရင်းပြီးတော့ကယ်ခဲ့တာအဖေစိတ်ချမယ်နော်အဖေခုပဲသာသနာ့ဘောင်ကိုဝင်ပြီးတောထွက်တော့မယ်ဒီလိုနဲ့မျက်စိမမြင်ရတဲ့ဖုံးမောင်ဟာသူ့ရဲ့ရဲရင်မှုနဲ့တတိရှိမှုတွေကြောင့်ဘုရင်သေးဖြစ်လာခဲ့ပြီးမင်းသမီးလေးနဲ့လည်းလက်ထပ်ထိမ်းမြခဲ့ပါတယ်သူနဲ့ဘွားသူသေးပေါ်သေးပဲညီလေးဖိုးထောင်ကိုလည်းတန်ရှင်းတန်ရာသူပေးခဲ့ပါတယ်နောက်ဆုံးမှာတော့ဖိုးထောင်တရားတာဝဲထိပ်ပြည်ကြီးမှာပဲဘုရင်လုပ်ခဲ့ပြီးပျော်ပျော်ရွှင်ရွှင်နေထိုင်သွားခဲ့ပါတော့တယ်ဒီနေ့တင်ဆက်ပေးသွားတဲ့ပုံမြင်လေးကတော့ဒီမှာပဲပြီးဆုံးလို့သွားခဲ့ဖြစ်ပါတယ်ပုံမြင်လေးကိုကြိုက်နေတတ်တယ်ဆို like လေးပေးပြီး channel လေးကို subscribe လုပ်ခဲ့ကြဖို့တောင်းဆိုလိုက်ရပါတယ်